Hello, Aloma Mingla ba. Today, my ro, just now, Kaunsen paid her a time for no. Kaunsen liu tui kama for no. Luri di fan ya for no. So in video la video, chia liu just now chen eh. Just now di chia liu just now pio chen ma le for no. Chori so le di video fan ni di drain ni TV la for no. Chile chi video for no. Anonymous code le tu ye Facebook page ma for no. Sai thar for no. Tu phone lu kha for no. Chao chao ke bi de. Phone look at it, every phone here need to yet. Hoping a wrong sort of tittory one, or a little tinny one, or a trap to say no shepherd, Tom and Paris with Sally one, or to Facebook, my tenant, how to treat one, or a rock. The Jaya Paris of Pramachan on Lemati, one, or now Jaro, the name of the Trinity Tolar, one, or the Tittoro, the Facebook, YouTube, one, or the no, to yet the Horonga, one, or Horonga Tittor Hongani, I'm demanding a chin in the Poma to. Tutorial sort out of one, a repoma, the video finally toller a camavana, a mumu one, Luria, Pioni Jarabona, to Panka Arome, Blubenya, one of the Rinny Twenty Jar. Hey, Rob, train a blue letter journal at Dijaramati, which I made General Kura, Shaji de Camano, Pedro find a fine tweet, one, a repedo find a fine arrow, the Machino Piana, Pedro find a cubano. Hey, Rob, the General Channel Marajan of Puma Biaro, one, a very sort of. ကျွန်တော်မရှဲခြင်းလို့ပေါ့နော်ကိုလေဂျင်တို့ဘာလို့ရောင်းနေတရားပေါ့နော်အဲသူကနေဒီအနော်နီမတ်ကိုဘယ်လိုပြောလဲသူရဲ့မိခင်တယောက်အနေနဲ့ပြောထားတဲ့အရာပေါ့နော်ချီချူထားတဲ့အရာသူရဲ့အတွေ့အကြုံနဲ့ချီချူထားတဲ့အရာလေးတစ်ခုနဲ့ပေါ့နော်ဗီဒီယိုဖိုင်လေးနဲ့ကျွန်တော်ပြပေးပြီးတော့နှုတ်ဆက်ချင်ပါတယ်ဟုတ်ပြီကျွန်တော်ကြည့်လိုက်အောင်နော်မင်္ဂလာပါရှင်တောက်ကြပါအောင်ရှားဆောင်ဒီမှာတ
จ้าอ๋อဟုတ်ပြီစာเนาะတောက်လိုက်အောင်เนาะဟိုတော့မမေခလာကိုကျေးဇူးတင်ပါတော့ဟိုတောသားလေးအစားတမကလည်းတောသူတောင်သားဘဝကနေပြီးတော့အခုလူမျိုးပြည့်ပြည့်စုံစုံဘဝကနေရောက်လာတော့ဆိုတော့သူ့ကိုတောသားလေးလို့ခေါ်တာစိတ်ဆိုးတယ်เนาะကျမကလည်းသောသူနဲ့ကနေတက်လာတယ်ဆိုပြီးတော့မှအထင်သေးလို့မရဘူးတွေ့လားမြို့ကလူတွေထက်ပို့ပြီးတော့စူးစမ်းတယ်ဒီလိုမြို့ကြီးမှာတည်မြဲခြင်းလို့စူးစမ်းနေရင်အခွင့်အရေးဆိုတာပေါ်ပေါက်လာအခွင့်အရေးဆိုတာစူးစမ်းနေတဲ့လူတွေအတွက်အစင်သစ်ဖြစ်နေတယ်ဟုတ်ပါတယ်ဒါလည်းတွေ့တယ်နော်ဟဲ့ငါရန်ကုန်သူကငါရန်ကုန်သားကဆိုပြီးတော့မှပြောပြောနေတဲ့မြို့သူမြို့သားတွေရှိရဲ့နော်ကျမတို့လူနဲ့ကနေတက်လာတဲ့သောသူတောင်သားတွေကြီးကမြို့မှာနေတဲ့မြို့သူမြို့သားတွေထက်ပို့ပြီးစူးစမ်းတတ်တယ်အလုပ်တစ်ခုကိုစိတ်ဝင်စားနဲ့ဒီဇိုင်းမှတ်မှတ်လုပ်တယ်ဆိုလို့ရှိရင်အောင်ကုန်အောင်မြင်တယ်ဆိုတာအဲ့ဒီဟုတ်ပါတယ်သောသားလေးကပြလိုက်တာသူ့ရဲ့ကံကောင်းချက်ကံထမ်းတာလူမမြင်ဘူးဝမ်းသာပေးတယ်တကယ်အရန်ဩဝမ်းသာပါတယ်လို့ပြောတာစကားမဆုံးသေးဘူးသူ့ရဲ့အင်တာဗျူးကိုမြင်လိုက်တာနဲ့ကျမတောက်နေတဲ့ကော်ဖီတီးသွားတယ်ခေါင်းနဲ့ထူပူပြီးတော့ကိုထိုင်နေတဲ့ထိုင်ကွာနေပြီးတော့သူ့အစားကျမထိုင်ရမလို့ထားရမလို့ဖြစ်သွားတယ်။သွားပြီသွားပြီဒီကောင်လေးသွားပြီသွားပြီတေးပြီတေးပြီသွားပြီကွာဆိုပြီးတော့မှနောက်ပါနေလဲတဖွာဖွာတဖွာဖွာပြောရင်းနဲ့သူ့အတွက်ကိုယူတော့မရဖြစ်နေတာ။သူ့ကိုကျမစမြင်လိုက်တာနဲ့အော်တော်လိုက်တာဟဲ့မသားအရွယ်လေးဆိုပြီးတော့ပျော်ပေးနေတာအတိုင်းချက်အလုံးဘလိုမျိုးပေါ့မိခင်တယောက်ရဲ့ဂျင်လေးကနေဖြစ်လာတဲ့ပီတိမျိုးပေါ့ဒီလိုအရာရာမှာလိုအပ်ချက်ရှိနေတဲ့မိသားစုကနေပေါက်ပွားလာတဲ့ကလေးဘာကိုတယောက်တည်းမဟုတ်ဘူးဆိုတာလုံးဝယုံကြည်ရင်ငတ်နေတဲ့လူတယောက်ကိုရေတအုပ်ပေးလိုက်တာတကယ်တော့ဘာနဲ့မှမတူတဲ့ဗီတိမျိုးပါဖြစ်တယ်။ဥပမာကျမသားဆိုရင်ကျမကိုယ်တိုင်ကမအရှိအလျက်ရက်တည်ပေးလို့သူ့အဖေဘက်ကလည်း background ကောင်းလို့ဘာမဆိုပေါ့နော်။သူများထက်တော့နက်နက်အောင်မြင်လွယ်တာပေါ့။ဒီအစိုးတော်လေးကမလွယ်ဘူးလေ။ဒါကြောင့်သူကသူ့ဝါဒနာတစ်ခုကိုဒီဇိုင်းမမတ်လိုင်းလုံးဝမကြောင်သွားဘဲနဲ့ကိုကဲနိုင်လို့တချို့ကလေးတွေရှိရမလား။ဒီဟာကိုဝါဒနာပါတယ်လို့ဟိုဟာကိုဝါဒနာပါတယ်လို့နဲ့ဝီလီလီဝီလီလီဖြစ်ပြီးလိုင်းကြောင်သွားတယ်။အောင်မြင်ချင်းဇောကြောင့်သူတကယ်ဘာဝါဒနာပါတယ်လဲဆိုတာကိုကိုဟာကိုမသိတော့ဘဲနဲ့စိတ်ကမတည်ငြိမ်မှုဖြစ်သွားတာပေါ့နော်။အဓိကပြောရရင်တော့စိတ်တက်ကြသွားပြီးတော့မှဝီလီလီဖြစ်သွားတာပေါ့။အခုဒီကောင်လေးကသူ့ရဲ့ဝါဒနာကိုဇွဲရှိရှိနဲ့ခိုင်မြဲစွာဆက်လျှောက်နိုင်ခဲ့လို့အဲ့ဒီဇွဲကြောင့်သူအောင်ဟုတ်ပါတယ်သူရဲ့ဒီတစ်ခုကိုတော့ကျမတို့ဗမာပြည်ကလူငယ်တွေကလုံးဝအတူယူတင်ခွင်းစားခွင်းပေးဒီတစ်ခုကိုပဲပြောတာနော်ငါတကယ်ဘာလုပ်ချင်တယ်လဲတကယ်လုပ်ချင်တဲ့ဟာကိုဇွဲရှိရှိနဲ့လုပ်သွားအောင်ကိုအောင်မြင်မယ်တချို့ကလေးတွေရှိတယ်ကွာကိုလုပ်နေတဲ့အလုပ်ကိုတော့တိတ်ထင်မကြည့်ဘူးသူများလုပ်နေတဲ့အလုပ်ကဟဲ့ဘလောက်ရလဲကိုကောင်းသလားဟာအောင်မြင်စပြုတ်နေပြီနော်အောင်မြင်လွယ်တယ်လို့ပဲနော်ဆိုပြီးတော့မှမြင်နေတာတကယ်တကယ်တမ်းအောင်မြင်ဖို့အနစ်ကလေလူတိုင်းကချပြတ်မှာမဟုတ်ဘူးဆရာစားခြံကြဟုတ်ပါဘူးဒါကြောင့်ကိုလုပ်နေတဲ့အလုပ်ကိုကိုတကယ်စိတ်ဝင်စားနေရင်ဘာအလုပ်ပဲဖြစ်ဖြစ်ဇွဲရှိရှိနဲ့လုပ်သွားရင်မအောင်မြင်စရာအကြောင်းမရှိဘူးကိုလုပ်နေတဲ့ကိုကင်နေတဲ့အလု
ကိုပဲအဓိကတံပိုးထားပြီးစိတ်ဝင်စားဖို့ရှိလားမရှိလားကိုပဲအဓိကသိဖို့ပို့ပြီးအရေးကြီးတယ်လို့ထင်တယ်။အဲ့လိုစူးစမ်းသွားကြเนาะကဲဟိုကောင်လေးအကြောင်းကိုပြောမယ်။ तू ပေါက်သွားပြီဆိုတဲ့အခါကိုစမြင်စကြားတဲ့အခါမှာပေါ့နော်။ဟာပေါ့နော်။ငါတို့ဒီတငယ်ချင်းအတိုင်းဝိုင်းရနေပြီးတော့နော်။သူလိုအပ်တာလေးတွေကိုပံ့ပိုးပေးမယ်ဆိုရစိတ်ကလှလှဝင်လာ။ဘာလို့ပြည်သူတွေအားလုံးကလဲကျမလိုစိတ်ရှိကိုရှိမယ်လို့ကျမယုံကြည်ပြီးသား။ဥပမာဟိုဝိကြီးဆိုတဲ့ကောင်မလေးလို့ပေါ့။သူ့ကိုစိတ်ကောင်းစေတနာကောင်းနဲ့လက်ကမ်းလိုက်ပေးမယ်။သူ့ဘက်ကအကောင်းအမြော်ဝါဒလေးနဲ့ဘလို့မှမမြင်နိုင်မတွေးနိုင်ပဲနဲ့ဟာသူ့အောင်မြင်နေတာကိုယူပြီးတော့မှသူ့ကိုအတန်းရှင်းရှာပြီး follower များအောင်လုပ်တော့မလားဆိုပြီးတွေးလိုက်တာ။တကယ်တော့ဒီကလေးကအောင်မြင်နေတယ်လို့မခေါ်သေးပါဘူး။ခုမှစပါတော့ကြတာဟုတ်တယ်ကျမတို့ဗမာပြည်မှာရှိတဲ့ပြည်သူပြည်သားတွေရဲ့ဝိညာဉ်မှုအများကြီးအကူအညီလိုပါတယ်လိုတယ်ဟုတ်တယ်ဒီကောင်လေးကဒီအချိန်လေးမှာတည်တည်ချာချာလေးမကုတ်တယ်မကင်တွယ်လိုက်နိုင်ဘူးဆိုလို့ရှိရင်သူစော်ကားလိုက်တဲ့လိုင်းသားရမပြောနဲ့ဖြူးမျိုးအမြန်ဆုံးပြန်အောင်သွားနိုင်ဥပမာကျမတငယ်ချင်းတယောက်တောရနေပြီးတော့တက်လာတဲ့ထိုင်ဝမ်မြို့ကိုရောက်တဲ့အခါကျတော့ထိုင်ဝမ်သားတထင်းကြီးနဲ့တွေ့ရတယ်အဲ့တထင်းကြီးရဲ့အတိုင်းပိုင်းလေးကိုသူဝင်ဆက်နိုင်ဖို့ကသူတင်တန်းတစ်ခုကိုတော့တက်ရတယ်။ကျမမှတ်မိတယ်လို့အခုငွေဈေးနဲ့ဆိုလို့ရှိရင်တိတ်80ရှိတယ်အဲ့တင်တန်းကြီးက။သူတင်လိုက်တဲ့တင်တန်းကိုကျမနည်းနည်းပါးပါးမျှဝေပေးမယ်။ဥပမာပါဇက်ကအစကျမတို့ခန္ဓာကိုယ်မှာရှိတဲ့အပေါက်အားလုံးရဲ့အနတ်အသက်ကျမတော်တတ်တာအခုတင်ပေးနေတဲ့ဒီကျမရဲ့အနတ်အသက်နဲ့ဒါတော့သူ marketing ဆင်းနေတာပေါ့နော်။ဟိုခုနပြောသလိုပါပဲနော်။အခုဆိုလဲ anonymous ကဒီဆိုတီးတီးဆိုပြန်ပွဲပါเนาะဆရာဆရာတွေပေါ့เนาะဒီဆရာကြီးတွေရဲ့ပံ့ပိုးမှုကုတ်ကဲထိန်းចောင်းမှုမအောင်ပါเนาะအာပို့ပြီးတော့ကောင်းလာနေဆိုတာပေါ့เนาะအင်တာဗျူးတွေမှာလည်းတွေ့ရတယ်ပေါ့เนาะအခုဆိုတော့အရင်ကကောင်းနေပါပြီပေါ့เนาะဟုတ်ဘူးပေါ့ဘလို့ဆဆဒီဖြောက်ရပါတယ်ရှင်လက်သေးတွေလက်ထိုက်တွေအဲ့ဒါမှတကယ်အောင်မြင်တယ်လို့ခေါ်တာဒီလိုတကယ်အောင်မြင်နိုင်တဲ့ဟာတောင်မှ30တင်တန်းကြီးတက်တဲ့ရတယ်ပြီးဆက်ရတယ်အောင်မြင်မှုတစ်ခုဆိုပြီးတော့ဘာဆက်တယ်လဲဆိုတော့စကားပြောတဲ့လေယူလေသိမ်းစကားပြောဟန်ပန်နောက်တော့စားတော့ပုံစားတော့နီးပုံဒရန်နောက်ဆုံးတင်သွားပေးတာကတော့လမ်းလျှောက်ပုံလျှောက်နီးဟန်ပန်ဒရန်နမူနာပြောရမယ်ဆိုလို့ရှိရင်တော့အခုလနုထွန်းခေါ်ခေါ်ပြီးတင်နန်းပေးနေတဲ့ပုံစံမျိုးနဲ့တော့တူအခုဒီဖြူသားလေးကသူပါရမီကောင်းလို့ပါရမီမှန်လို့ဇွဲရှိလို့သူအောင်မြင်လာတာလက်ခံတယ်မှန်လဲမှန်တယ်မြန်မာပြည်တပီလုံးကျမပါအားလုံးဝိုက်တာပီတိဖြစ်ပြီးလေ။ तू ကမပြည့်စုံတဲ့မိသားစုကနေဆင်းသက်လာတဲ့ကလေးမျိုးလို့ပို့ပြီးတော့သူ့ကိုဂရုဏာမေတ္တာပွားတယ်။ဒါပေမဲ့မင်္ဂလာပါရှင့်။ Okay ဗီဒီယိုလေးကဒီလောက်ပဲပေါ့နော်။ဒါတော့အာသူ့ရဲ့အခြေအနေလေးကိုမတော်တထားပြောပြထားတဲ့ဟာပေါ့နော်။ဗီဒီယိုဖိုင်ကနည်းနည်းတော့ကြာပါပြီနော်။ကျွန်တော်ခုမှပြန်ပြီးတော့ share ပေးတာပေါ့နော်။အာဟုတ်ပြီဒီနေ့မှာတော့အားလုံးသတင်းကြားသွားတဲ့အခါမှာအားလုံးပဲအာဆိုရင်နေမယ်တခုခုပေါ့နော်ခန်းစားမယ်လို့တော့ယုံကြည်တယ်ပေါ့နော်ဒါပေမဲ့လည်းပေါ့နော်ကျွန်တော်ဒီသတင်းတွေပေါ်မှာဟိုစိတ်ပြတ်သတင်းတွေပေါ်မှာပေါ့နော်အရန်နဲ့ယုံကြည်ရတယ်မဟုတ်ဘဲနဲ့လေဟုတ်ကဲ့ဒီနေ့မှာတော့ပေါ့နော်အားလုံးဒီသတင်းတွေလည်းကြားပြီးသွားပြီပေါ့ဆိုတော့နော်အားလုံးပေါ့နော် anonymous ကိုပို့ပြီးတော့ဝင်ရအောင်နောက်ထပ်ဒီနေ့က9ရက်ဆိုတော့9နှစ်ကြာရင်တော့ဒီ5ဒီ semi final စပြီပေါ့နော်အဲ့အတွက်ဒီပြိုင်ပွဲမှာလည်းသူကောင်းကောင်းပုံမှာပြိုင်နိုင်ဖို့ပေါ့နော်အာကျွန်တော်တို့တက်နိုင်တလားဝိုင်းဝန်းကြရအောင်လို့အဘရခုနှစ်နှစ်ကိုစောင့်ပြီးတော့ပါเนาะကျွန်တော်အားပေးကြရအောင်ဆိုပြီးမှကျွန်တော်တိုက်တွန်းလိုပါတယ်ဟုတ်ကဲ့ကျေးဇူးတင်နေကျွန်တော်နောက်ဗီဒီယိုတစ်ခုမှပြန်တွေ့မယ်เนาะ bye